2023ခုနှစ်ဖေဖော်ဝါရီလ12ရက်နေ့မှာကျောက်မီ86နှစ်မြောက်ပြည်တော်စုနှင့်အထင်မှအကျိုးအသိပညာပေးတော့ဆိုဆွေးနွေးပွဲကိုယမန်နေ့ကကီဗီနန်ဖအခင်လက်ပွဲမြို့နယ်လူထုအခြေပြုဘုရားနာကွန်မြူနတီစာတာကမ္မမှာကျင်းပဆော်ရွက်ခဲ့ပါတယ်ဆွေးနွေးပွဲမှာပြည်ကျဲနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးရစီဦးစောတော်တာလေတာကပြည်သူများအနေဖြင့်ပြည်တော်စုနှင့်ပတ်သက်၍တည်ဆည်နိုင်စရာနှင့်86နှစ်မြောက်ပြည်တော်စုနှင့်အမျိုးသားဥတီချက်များကိုတည်ဆည်နိုင်စရာအတွက်အသိပညာပေးတော့ဆိုးဆော်ရခြင်းဤရဲ့ချက်ကိုဆေးလင်းပြောကြပြီးညွတ်နဲ့မိသားဦးစီးဌာနအငင်းစာဦးထဲဝက်ကဘေလုံစာချုပ်ဖြစ်ပေါ်လာဖို့ပြည်တော်စုနှင့်တမခဲ့ဖို့ပြည်တော်စုနှင့်ဖြစ်ပေါ်လာဖို့သမန်ကျော်တိုင်းသာစီလုံးညွတ်ရင်ပိုချိုးအောင်စားနှင့်တိုင်းသာခေါဆော်တို့ဤဆွေးနွေးချက်များကိုအသိပညာပေးပြောကြားခဲ့ပါတယ်။ကျွန်တော်တို့မြန်မာနိုင်ငံကတိုင်းရင်းသားပေါင်းစုနဲ့ဖွဲ့စည်းထားတဲ့မြန်မာနိုင်ငံဖြစ်ပါတယ်။ကိုမင်းကိုချင်းနဲ့နေစဉ်ကတော့တိုင်းရင်းသားပေါင်းစုကမြန်မာမင်းပေါ်မှာအစ်စာခံပြီးတော့သူတို့ရဲ့နေမည်တွေသူတို့သဘောဆန္ဒနဲ့အုပ်ချုပ်နေထိုင်ရကြပါတယ်။မြန်မာနိုင်ငံစီရင်အုပ်ချုပ်ရေးဥပဒေအရဒီမမှာအုပ်ချုပ်မှုပြင်းပြခဲ့ပြီးနဲ့တောင်တန်းဒေသတွေကိုတော့တိကျဖယ်ထုတ်ထားခဲ့တာကိုသိရပါမယ်။ဇယားဝင်နေမည်များလို့လည်းခေါ်ပါတယ်။ဒီမမှာအုပ်ချုပ်တာကတမျိုးတောင်တန်းမှာအုပ်ချုပ်တာကတမျိုးဖြစ်ပါလေ။ဒါကြတော့မာဒီကြီးကိုနှစ်ပိုင်းဖွဲလိုက်တာပါလေ။ထို့နောက်မြို့နယ်သမောင်းဝဲမှအသေးစုလီမိတက်ဥက္ကဋ္ဌဦးလဲခဲကပြည်တော်စုကြီးအစိုးရတည်တာခန့်မြဲရင်86နှစ်မြောက်ပြည်တော်စုနှင့်အမျိုးသားဦးတည်ချက်များစစ်မှသောညွန့်ချစ်စစ်တဆီချင်းနှင့်ပြည်တော်စုစစ်တဆီချေတို့ကိုအသိပညာပေးဆွေးနွေးခဲ့ပါတယ်အသိပညာပေးတော့ဆိုဆော်ရခြင်းအဖြစ်ပြည်သူများပြည်တော်စုနှင့်ဖြစ်ပေါ်လာဖို့တမန်ကျော်ပြည်တော်စုနှင့်တမခက်ဖို့86နှစ်မြောက်ပြည်တော်စုနှင့်အမျိုးသားဦးတည်ချက်များစေမသောမြွချစ်စစ်တာစီချေတော်ကိုတိစီနားလည်မည်ဖြစ်ကြောင်းသိရပါတယ်ဒီတဲ့ကိုလက်ပွဲပြဆက်ကပေးပို့ထားပါတယ်